မူရင်းကောင်တယောက်ကိုအထီရောက်ဆုံးအဖြစ်ပေးနေကတော့သူ့ကိုမိမတယောက်ဖြစ်ဖြည်းဖြည်းချင်းပြောင်းလဲပေးလိုက်တာပါပဲပထမဆုံးအနေနဲ့သူတို့ဟာအဲ့ဒီလူရဲ့မုတ်စိတ်မွေးတွေကိုအကုန်ရေးပေးလိုက်ပါတယ်အဲ့ဒီနောက်မှာတော့သူ့ကိုဆေးခက်ပြီးသူ့ရဲ့အဖိုးတန်နဲ့အင်ကာရက်တွေကိုတင်ဆက်လိုက်ပါတော့တယ်တချင်ကသူ့ရဲ့အားကိုးရဖြစ်ခဲ့တဲ့အရာကအခုတော့အားနည်းချက်တစ်ခုဖြစ်ပြောင်းလဲသွားတာကိုမြင်လိုက်ရတဲ့အခါအဲ့ဒီလူဟာသူ့ကိုယ်သူတောင်မြုံနိုင်အောင်ဖြစ်နေပါတယ်ဒါပေမဲ့ဒါဟာအဆက်ပဲရှိပါသေးတယ်ဆရာဝန်ကြီးဟာရှိုးဝဆန်းကျဲတဲ့ဒေတာတစ်လုံးကိုကင်ပြီးအခန်းထဲကိုဝင်လာပါတယ်အဲ့ဒီဒေတာရဲ့ကိရိယာတွေကိုအစင်လိုက်တိုင်းအသုံးပြုဖို့သူအမိန့်ပေးလိုက်ပါတယ်တလက်ကြာမှာတော့ဆရာဝန်ကြီးဟာသူ့ရဲ့လက်ရာကိုကြည့်ပြီးအတော်လေးကျဉ်နေနေပါတယ်ဒါပေမဲ့အဲ့ဒီလူရဲ့အရေးပြားကကြမ်းတက်နေသေးတဲ့အတွက်ဆရာဝန်ဟာဝတ်မတကောင်စီကစဲတွေကိုထုတ်ယူပြီးအရေးပြားတစ်ကိုဖန်တီးလိုက်ပါတယ်အဲ့ဒီအရေးပြားတစ်ကိုအဲ့ဒီလူရဲ့ခန္ဓာကိုယ်ပေါ်မှာဖြည်းဖြည်းချင်းကပ်ပေးလိုက်တဲ့အခါသူ့ရဲ့ရုပ်သွင်းဟာမိမတယောက်နဲ့ပို့ပြီးတူလာပါတော့တယ်အရေးပြားတစ်ကိုပို့ပြီးပုံကြလက်ပစေဖို့အတွက်ဆရာဝန်ကသူ့ကိုကိုချက်အင်ဂျီတွေကိုအမြဲဝတ်ဆင်ခိုင်းထားပါတယ်တရက်မှာတော့ဆရာဝန်ကသူ့ကိုဆွဆွဲပေးဖို့စ조사တော့မှအဲ့ဒီလူဟာအလစ်ကိုအခွင့်ကောင်းယူပြီးပြန်လဲတိုက်ခိုက်ပါတော့တယ်ဒါပေမဲ့သူမသိတာတခုကတော့အင်းရဲ့တန်ခါကုံလုံးကိုဆရာဝန်ကပဲထိန်းချုပ်ထားတယ်ဆိုတာပါပဲလိုလမ်းမရှိတော့တာကိုတီးသွားတဲ့အခါအဲ့ဒီလူဟာဒါနဲ့သူ့ကိုယ်သူအဆုံးစီရင်ဖို့စ조사ပါတယ်ဒါပေမဲ့ဆရာဝန်ကသူ့ကိုခွဲစိတ်ခန်းနဲ့အမြန်ခေါ်သွားပြီးအရေးပေါ်ကုသပေးလိုက်လို့အသက်ဘေးကလွတ်မြောက်သွားခဲ့ပါတယ်သူ့ကိုစိတ်အေးလက်အေးရှိစေဖို့အတွက်ဆရာဝန်တန်မိုးကြီးအလောက်ကုန်ပစ္စည်းတွေနဲ့ TV တစ်လုံးကိုအခန်းထဲမှာထည့်ပေးထားပါတယ်ဒါပေမဲ့အဲ့ဒီ TV မှာတော့အမျိုးသမီးယောဂလေးချင်းခန်းတစ်ခုပဲလာတာပါပြင်းကြီးလာတဲ့အဲ့ဒီလူဟာ TV ကယောဂလေးချင်းခန်းတွေကိုလိုက်လို့ရင်းနဲ့အချိန်ကုန်ဆုံးနေရပါတယ်ဆရာဝန်ကြီးဟာအဲ့ဒီလူရဲ့နေ့စဉ်လိုအပ်ချက်တွေကို view ဆိုင်ပေးဖို့အတွက်အထင်းတော်တယောက်ကိုလည်းညာရမ်းပေးထားပါတယ်ဒါပေမဲ့အဲ့ဒီအထင်းတော်ရောက်လာတဲ့အခါမှာတော့သူတို့မမျှော်လင့်ထားတဲ့ AD တယောက်လည်း